နေပြီးတော့မှအနာသိန်းစစ်ခေါင်းဆောင်ဗိုလ်ချုပ်မှုကြီးမေအောင်လိုင်းတည်နေတဲ့ကျောင်းစစ်ရုပ်ပါတော်ရှိရာမာရဝီဇီယဗုဒ္ဓဥယျာဉ်အနီးကဘုံကြီးကျောင်းစာတင်ကျောင်းနဲ့နေအိမ်အလုံး900ကျော်ဖယ်ရှားခံရပါတယ်။တခိနာမြို့နယ်အတွင်းကမာရဝီဇီယတောင်ဘက်တမိုင်းကျော်အကွာမှအင်ဂျီ400ဆက်96လုံးရှိတဲ့တဲပြူဟာဖျားဟုတ်သွားတဲ့မြို့ပတ်လန်တစ်လျှောက်ကကျူးကျော်တဲ့အလုံး180နဲ့ဖယ်ရှ
ီရဲ့မြို့နယ်ထွေထွေအုပ်ချုပ်ရေးဦးစီးဌာနကတပတ်အတွင်းအိမ်တွေဖယ်ရှားဖို့စာပို့အကြောင်းကြားခဲ့ပြီးဇွန်21ရက်နေ့ကစလို့ထွေအုပ်စီပင်ရဲနဲ့စစ်သား100ခန့်က၄ရက်အတွင်းအဲ့ဒီနေရာတွေကိုအပြီးဖြတ်သိမ်းခဲ့တယ်လို့သိရပါတယ်။လူတိစာပေးတယ်။လူတိစာတင်ပြီးပြောမှသူကလည်းဟိုပြောမှဖြစ်တာတော့အင်အားနဲ့ပေါ့အဲ့လိုယုံနေဆံကတိတော့မဟုတ်ပါဘူး။တချို့ကတော့သူဟိုဟာအနေပြီးဖြစ်တယ်ပေါ့ကွာတချို့ကြောင့်လည်းအင်အင်အင်ဂျီအူဂျီဆိုကိုကိုယ်တိုင်လည်းဖြစ်ကြတယ်အဖြတ်ခံရတဲ့တဲပြူရွာမှာလူကြီး1300ကျော်နေထိုင်ပြီးလွန်ခဲ့တဲ့နှစ်ပေါင်း80ကျော်ကတည်းကအဲ့ဒီမှာဓမ္မဥချစိုက်ပျိုးရေးလုပ်ကင်ကြတာဖြစ်ပါတယ်ပြင်စမာရန်ချီပညာသင်တိုင်းနဲ့အမှတ်7အခြေခံပညာမူလာရန်လွန်ကျောင်းနဲ့ဂျဟန်9ပါးကိုရင်10ပါးသတင်း3နဲ့ဘုံကြီးကျောင်းတို့လည်းအဲ့ဒီရွာမှာရှိပါတယ်ဘုံကြီးကျောင်းနဲ့နေအိမ်တွေအားလုံးဖြတ်သိမ်းခံရတာဖြစ်ပြီးကျောင်းသား136ဦးတက်နေတဲ့စာသင်ကျောင်းကိုတော့မဖြတ်သေးပဲဇွန်9ရက်နေ့ကတည်းကပိတ်ထားတယ်လို့ဒေသခံတွေစီကသိရပါတယ်။သူတို့ကနီးစပ်အကျောင်းမှာထားပြီးပါပေါ့။နီးစပ်အမှာကျောင်းမှာထားပြီးပြီးတော့ဟိုသူတို့အရာလေးတော့ဟိုကိုကြီးပံပိုးမှုတွေရောမပြေနိုင်ဘူးပေါ့။နီးစပ်အကျောင်းကိုထားပြီးပို့ကျောင်းကတော့သူတို့အချိန်ညတူညီလုပ်ပေးမှာတော့ပြောတယ်။အဲ့တော့ဒုက္ခတွေပဲကလေးပေါ့ဆနာဆိုတာတော့မူချိုးရယ်ကလေးလေးတွေကြတော့မိခင်ရေကွန်ရမ်းမှာတိတ်ပြုံးမလို့သေးတာကြီးကြတော့အဆင်အမပြေသေးတော့သာဟုတ်ပေါ့ကိုလိုလိုတွေတော့ပြည်ပြောပညာမဲ့လေးတွေဖြစ်နေတာပေါ့။နေတွေဖြတ်ခံထားရတဲ့တဲပြူရွာအတွင်းကဒေသခံတွေဟာဖြတ်ခံထားရတဲ့နေရာမှာပဲဖြစ်တယ်လို့နေထိုင်နေစေဖြစ်ပြီးမိုးရင်းကာလမှုနေရေးစားရေးဒုက္ခကြုံနေတယ်လို့အသက်40ကျော်အရွယ်ရွာခံအမျိုးသားတဦးကပြောပါတယ်။လိုလိုရတော့ကျွန်တော်တို့တော့ဒီကြီးရလဲကြီးကြီးတဲရွာဖက်ပုံကြီးပေါ့လား။အဲ့လိုပဲနေနေရပေါ့။မိုးရလဲခွေတော့ပေါ့လာလို့လေကျွန်တော်ကြီး။လမ်းမပတ်ချာလမ်းလေးရကျွန်တော်ဖြတ်သိမ်းခံရတဲ့သူတွေကိုရော်ကျေးပေးဖို့ဒါမှမဟုတ်မြေနေရာစားထိုးပေးဖို့ရှိမရှိစစ်ကောင်စီကိုမေးမြန်းနိုင်ခြင်းမရှိသေးပါဘူးအလားတူပဲစစ်ကောင်ဆောင်ရဲ့ဗုဒ္ဓဥယျာဉ်အနီးမှာအိုးအိမ်တွေရွှေ့ပြောင်းခံရတာဟာလုံခြုံရေးစိုးရိမ်ချက်ကြောင့်ဖြစ်တဲ့ဆိုတဲ့သတင်းတွေထွက်နေပေမဲ့တိကျအတိမပြုတ်နိုင်ပါဘူးဖြတ်သိမ်းခံရတဲ့တဲပြူရွာဘုံကြီးကျောင်းကရဟန်းတစ်ပါးကတော့ဒေသခံတွေအကုန်လုံးကသူ့အလို့သူလုံနေကြလို့တော်လိုင်းရေးလုတ်တဲ့သူလည်းမရှိဘူးလို့မိန့်ပါတယ်။ဒီကြောင်းရှိတဲ့ဓမ္မတွေမှာလည်းတက်မော်ကအများကြီးလူလူများများရှိတယ်။အခုလည်းပြောင်းသွားတာဆိုသူတို့ကအများကြီးရှိတယ်။ဟုတ်။ဒီလိုရှိနေတဲ့အချိန်ရှိတော့အဲ့လိုမျိုးတစ်ခါမှမပြောင်းဘူး။ပြီးတော့ဒီမှာလည်းများသောအားဖြင့်ပြည်နယ်တွေလုံနေကြတာဆိုတော့လေအဲ့ဒီပဲလေလုတ်ကိုသူကြီးမရှိတော့ဘူး။တော်လိုင်းနဲ့ဒီလူတွေလည်းမပါဘူး။ငငယ်တော့သူလူမျိုးကြီးများဆိုတော့လည်းမတော်တော့ဘူး။စကောင်းဆောင်ရဲ့မာရဝီဇယကြောက်စစ်ရုပ်ပွားတော်နဲ့ဗုဒ္ဓဥယျာဉ်တော်ကိုရောက်ဖို့ရာဇတင်ဃလမ်းပေါ်ကနေတန်တမန်ဇုံကိုဖြတ်ပြီးအစ်စ်ဖောက်ထားတဲ့ဇပယ်လန်းအမြန်လန်းဘက်ကနေနေပြည်တော်ကိုဝင်ထွက်နိုင်တဲ့ရွှေပြည်တော်ဝင်လန်းနဲ့ချိတ်ဆက်ထားတဲ့မြို့ပလန်းမြတ်မင်္ဂလာလန်းစတဲ့လမ်းတွေကနေသွားနိုင်ပြီးအဲ့ဒီလမ်းတွေရဲ့လမ်းစုံလမ်းကွာတွေမှာစစ်ကောင်စီကလုံခြုံရေးဂိတ်တွေအခိုင်အမာချပြီးလမ်းသွားလမ်းလာတွေကိုစစ်ဆေးလေ့ရှိပါတယ်မာရဝီဇယရုပ်ပွားတော်ရှိရာပရဝုံကိုလည်းအများပြည်သူကိုဝင်ခွင့်မပြုသေးပဲစစ်ကောင်းဆောင်တွေနဲ့စစ်ကောင်စီကဖိတ်ကြားသူတွေသာတွားရောက်ခွင့်ရှိပါတယ်။ပလင်နဲ့ရုပ်ပွားတော်အမြင့်ပေ80ကျော်ရှိပြီးကမ္ဘာအကြီးဆုံးစကြင်စင်းတူတော်လို့အာဏာသိမ်းကောင်းဆောင်ကကြွေးကြော်ထားတဲ့မာရဝီဇယကြောက်စစ်ရုပ်ပွားတော်ကိုထုစစ်ဖို့နေပြည်တော်နဲ့မိုင်200ခန့်ဝေးတဲ့မန္တလေးတိုင်းမတ္တရာမြို့နယ်စကြင်တောင်မှတန်ငင်8000ကျော်ရှိကြောက်တုံးတွေကိုအာဏာမသိမ်းမီ9လကျော်အလို2020ဇူလိုင်3ရက်နေ့ကတည်းကရင်ရန်ရမျိုးစုံတုံးပြီးကုန်းကျောင်းရေချောင်းကနေတည်ခဲ့တာဖြစ်ပါတယ်။ဇွန်လ29ရက်နေ့ကနမကြီးစီးပွားရေးသမားတွေကိုအာဏာသိမ်းခေါင်းဆောင်ကခေါ်ပြီးနေပြည်တော်ရှိမာရဝီဇယဖခင်အကြောင်းရှင်းပြခဲ့ပါသေးတယ်။အဲ့ဒီတွေ့ဆုံပွဲမှာနိုင်ငံတော်တမင်ခံပုဂ္ဂိုလ်ဒေါ်အောင်ဆန်းစုကြည်ကိုအဂရိမှုနဲ့ဆွတ်ဆွဲတဲ့မောင်ဝိတ်ကိုပါတွေ့ရပြီးနမင်ကျော်စီးပွားရေးသမားတွေကဖခင်အတွက်အလှူငွေ 16.1 ဘီလီယံလှူဒန်းခဲ့တယ်လို့စစ်ကောင်စီကထုတ်ပြန်ပါတယ်ခင်ဗျာ။